ဒီနေ့အိမ်မြတ်တို့တေးစီထွေဖွဲ့သားရင်းမင်္ဂလာကျွန်းကြီးစီကိုခီးထွက်ကြမှာပါမနက်စောစောကြနေတဲ့နေအောင်ကြီးနုနုလေးနဲ့ပင်လယ်ပြင်ကြဲကြဲကြီးကအိမ်မြတ်ရဲ့စိတ်ကိုညှို့ယူထားပါတယ်အိမ်မြတ်တို့တဲတဲ့အိမ်ကပင်လယ်စိတ်ကန်းနဲ့နီးတဲ့အတွက်ကိုပိုင်မော်တော်စိတ်လေးရဲ့စိတ်ကန်းကိုသွားတဲ့ဝါဒရားလေးရဲ့လည်းရှိပါတယ်အိမ်မြတ်တို့ကိုလာကြိုတဲ့မော်တော်ကအဲ့ဒီလှေစိတ်မှာလာရက်နေပါတယ်အိမ်မြတ်တို့အယာဝတီတိုင်းရဲ့အဓိကကျွန်းတစ်ကျွန်းဖြစ်တဲ့မိမလာကျွန်းကိုခီးစားထွက်မယ် Let's go Truck a lele maရောက်တဲ့ highway လမ်းမှာများလေအချစ်ချင်းလေးတမုံညီညူရင်ခွဲနေချင်းဆုံးလဲလမ်းများမစုံဘူးတို့တွေထိုင်ရကပါကြီးလေးသွားမယ်သွားမယ် oh ဒီခီးစားကြမယ် walk on ရဲ့မတ်ချောင်းပြင်းနေချင်းတို့လေမော်တော်နှစ်နာရီလောက်စီးအောင်မမို့လို့မော်တော်ဆရာကြီးနဲ့လဲစကားတွေအများကြီးပြောဖြစ်ပါသေးတယ်ခုလိုပေါ့နော်ကဲဒီလိုမျိုးပင်လယ်ဘက်ထွက်တယ်ပါညာဆိုရင်ဒီလူကြီးရဲ့ရာသီဥတုအဲ့လိုမျိုးပြောင်းလဲတယ်ပါညာဒါမှမဟုတ်အနေရရှိတယ်အဲ့လိုမျိုးချက်ပေးတဲ့ရာမျိုးပေါ့နော်ဒါမျိုးအခုလိုဒီမှာဟိုကကြည့်ရေဒီယိုတွေပါလေတိတ်မတွေ့ဘူးဘယ်လိုသိလဲအာဘူးလို့တော့ဟိုကြည့်ရောခေါင်းကဖြစ်တာကိုကြည့်ရောတော့တော့ငါကြီးခွက်ထားတာလို့ငါကြီးခွက်ထားတာလို့တော့ဒီနီတန်းဆွဲရအောင်ပါလို့ပြီ။အော်အဓိကဒီတဘာဝဖြစ်တယ်ဒီလက္ခဏာတွေဝဲကြည့်ပြီးတော့ကိုရောအကေအချင်းနေမကောင်းဆိုကန့်ကတ်တယ်ပါညာအဲ့လိုလုပ်တယ်ပေါ့။ကိုကျွန်တော်တို့ပူရတယ်ဆိုဘူးတို့နေတိုင်းရကပါကြီးမေ Oh kiss a jam what could you imagine ောက်ပြန်နေချင်းချင်းနေဆိုရနေဟောခုမအိမ်မြတ်တို့မိမလာကျွန်းကြီးကိုတွေ့နေရပါပြီရှင်။ခုအိမ်မြတ်တို့တင်းစီထွေဖွဲ့သားတွေပေါ့နော်။ခုရောက်ဒီသွားနေရခုရောက်တော့မယ်။မိမလာကျွန်းကြီးစနေပါပြီ။ဒီမှာကတော့အဓိကဒီမိချောင်းတွေတဘာဝအတိုင်းပေါ့နော်။သူတို့တွေနေထိုင်ဖို့ကြက်စားဖို့ရိုးပွားဖို့သူတို့အနောက်ရှက်ကင်းကင်းနဲ့ဘာဝအတိုင်းရှိနေနိုင်အောင်ပေါ့နော်အဓိကဒီအနာမယ်ဖွဲ့စည်းတွေကသူတို့တွေပြုစုပေးနေတယ်ပြုဆောင်ပေးနေတယ်ထင်းသိမ်းဆောက်ရှောက်ပေးနေကြတယ်ပေါ့နော်ဒါတွေကိုလည်းသွားပြီးတော့လေ့လာမယ်ပြီးခါကျဒီပေါ်မှာဒီရေတော်တွေအပြည့်စုံဒီရေတော်ကျိုးဝိုင်းလည်းရှိပါတယ်အဲ့တော့ဒီရေတော်တွေရဲ့ဘာဝနဲ့နေထိုင်လေးတွေသွားပြီးတော့အိမ်မြတ်တစ်ခုလေ့လာကြပါပါဟုတ်ကဲ့အဲအိမ်မြတ်တို့ဖွဲ့ရအခုပြုံးဝင်ကျုပ်ရောက်ပါပြီဒီပြုံးဝင်ကျုပ်မှာဒီတောင်ငှက်သိဆန်ထိသိဆောက်ချောက်ရေးဖွဲ့ပေါ့နော်အဲဒီဖွဲ့တာဝန်ရှိပုဂ္ဂိုလ်တွေနဲ့လာပြီးတော့တွေ့ဆုံလာပါပြီးလို့ရှိရင်သူတို့ရဲ့တူတူမိမလာကျုပ်မှာသွားပြီးတော့လိလိုက်ရေးလောက်ကြမှာပါသူသဖြင့်ဒီရေတော်တွေနဲ့ဒီရေကျုပ်ရင်ခံဆက်ဒီကြောင်းတွေရဲ့တဘာဝပေါ့ဒီမှာအဓိကထိသိနေတာကတော့ကျွန်တော်တို့မြန်မာနိုင်ငံမှာအရင်မဲရှိတဲ့ဒီရေကျုပ်ရင်ခံဆက်မိကြောင်းပေါ့နော်ကရိုကိုဒိုင်လက်ပေါ်လို့ဆက်လို့ခေါ်တယ်။အဲဒါကလည်းကျွန်တော်တို့ဒီအေယာဝတီတိုင်းမှာပဲရှိတယ်။အေယာဝတီတိုင်းမှာလည်းဒီဘူကလေးမှာပဲရှိတယ်ဆိုတော့ကျွန်တော်တို့ကဒါကိုလည်းအဓိကထိန်းသိမ်းတယ်။ဒီကြောင်ထိန်းသိမ်းတာကတော့ကုတွေကိုလည်းလူတွေကမဖြည့်ဆည်းအောင်ကျွန်တော်တို့ကလိုက်ပြီးတော့ထိန်းသိမ်းဆောင်လျှောက်ရတာပေါ့။နောက်တပြည့်တဘာဝဘေးဒဏ်နောက်ဒီမွေတို့ဖွတ်တို့ကလည်းဝင်စားတတ်တယ်လေအဲအဲ့ဒါမျိုးတွေလည်းထိမ့်သိမ်းရတာပေါ့ဟိုဘယ်ချိန်ပေါက်သွားပြီလဲရေဆင်းပြီလားအဲဒါမျိုးတွေကစားလိုက်ပြီးတော့ဟိုကြည့်ပြီးတော့အမြဲမျက်ခြေမပြတ်ပေါ့နော်အဲထိမ့်သိမ်းရတယ်ပေါ်တယ်ပြ35
Yo don't be a queer moon, you sign it up, be pity, Timmy down near you. Mamma, Joe, Mamma, a cheer side gains a can ship who tashi beer, Banga won and riga, a mere sashaw need a worry. Tamale, me down near ya, come on, you want I meet her, a tight dugule, and a yaki on sashaw tan I map your party. Mingala Jones Ragale, Pasha, Nasha, Ganan Taumido. Why ye do a piercing nijayare? Did he daga luri? Went to a doala nitinijalu. Lune me down, take thy dress on yare a pity, she jabare. Now be, and in a bawinji, jayari male, me down a guy care at the genu, but ya cana jaya dabare. May like the yadi, she did, but mazo may like the yadi mazo, me jonga, Jan Lure, a few muri looked at it. ไอ้คามาหลูรีเนี่ยปฏิบัติการผิดตาบ่ลูรีโอ้อันเดียปิ้วไปลูกชินเลยหลูรีอ่ะตู้ทับพี่รอตับชัดดาမျိုးไม่ผิดอ๋อจนเราจูเต็นพี่รออ่ะตะดิเบ้สาฤทุ่งอ่ะกูส่วนเองจนเราทุบไปบาไปทุบไปเองจนเราป่าวเงินจี้ยัวฤโหจนเราอ่ะไล่ไปรอเผ่นเผ่นไปรอปัญญาไปฮ้อเปล่าฤเลยลุบเดไซบุ๊กฤทองเนี่ยดาမျိုးฤลุบทาฤดูอ่ะตะเมนตะตะดออันเดียไม่ผิดไม่ปิ้วอ๋อ အဲ့အကိုက်ခံရတဲ့လူတွေတေးသွားတဲ့လူတွေလည်းရှိပါတယ်။အဲ့မိချောင်းကြီးကတဲ့မှာဟိုသွားနိုင်အဲ့လိုစားရပါရှိအောင်။အဲ့လိုဖြုံနှမခိုးနေတဲ့အဲ့လိုကြွေးရွာဖြတ်ကူရလူတွေကဖြတ်ကူနေတာအဲ့လိုစားတယ်။အဲ့တခါလဲအဲ့လိုပဲမရင်းကြောင်းမှာဟိုကိုရင်းတယောက်လေအဲ့လိုစားသွားတာရှိတယ်။ကိုရင်းကြောင်းကအဲ့လိုရေကူးနေတယ်အဲ့လိုအဲ့ညာသွားနိုင်နေတယ်ပဲစားသွားတာပေါ့။ကနေထောင်လူတွေလည်းရှိ
ပြီးတော့နေတိုင်းမြင်တွေ့တာမသိမကြောက်တော့ဘူးမိချောင်းတွေကလည်းသူ့ဘက်သူသွားကြတယ်သူတို့ကလည်းသူ့ဘက်သူနေကြတယ်အဲသူတို့မေးတဲ့အခါကျတော့မကြောက်ဘူးလို့ပြောတယ်အဲသူတို့အမားမလို့ရဘူးတဲ့သူတို့ကဟိုပူစော်တော့ပတ်တာတော့လုပ်တယ်လေမမှားဘူးပေါ့နော်အဲမဲ့မိချောင်းကြိုက်တိုင်းပါရဲ့ခဏခဏကြားပါတယ်ညလာ3လတစ်ခါတော့ကြားတယ်အဲကြတော့သူတို့ကမားတယ်လို့ပြောကြတယ်ဒေသခံလူတွေရဲ့မင်းမလှကျွန်းနဲ့မိချောင်းတွေအပေါ်မှာထားတဲ့မီယိုဖလားဆွဲလန်းယုံကြည်မှုတွေကလည်းယနေ့အချိန်ထိရှိနေပါသေးတယ်။ဒီလိုအဆွဲလန်းကြီးလို့လဲကဒုံကနိဘက်ကမိချောင်းတွေနဲ့ဒီရတော်ပင်နေရလူတွေရဲ့ဖြည့်ဆည်းမှုကနေအထိုက်အသင့်တော့တတ်တာခွင့်ရခဲ့ကြပါတယ်။မင်းမလှကျွန်းကတော့သူကတမိုင်းဝင်မယ်။တမိုင်းဝင်ဆိုတာကိုတော့နေရသူကတမိုင်းတည်ထားတာလေ။ယုံကြည်မှုရှိပါတယ်မယုံကြည်မှုမရှိလို့လည်းမရဘူးမိမ့်မလာကျုံကိုတွားပြီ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 းခုတ်လို့မရဘူးတရောင်းတနေရဝေးတဲ့နေရာတော့ပြောတတ်ဘူးလို့အဲ့ဒါတော့ဒီကျုံးပေါ်မှာတော့တက်ခုတ်လို့မရဘူးဖြုံးတီးသွားတဲ့ဥစ္စာကတော့ဘာမှဘေးဒဏ်နဲ့ဖြစ်သွားတယ်ကိုယ့်ရဲ့ယုံကြည်မှုပါတော့ပေါ့နော်ဘာလို့အဆောင်ကြက်တည်းကလည်းသူကကောင်းတယ်ပြီးပြီးပြီးလက်ကူရှိနေပါတယ်လက်ရှိလက်ရှိနေတယ်ဒါမြင်ရတာဆိုနတ်ဆိုတော့နတ်နဲ့လူတွေကတော့ဘလို့မြင်ရမှာလဲမိချောင်းကိုတော့သူတို့စီးပွားဖြစ်ရောင်စားတာမျိုးတက်စားတာမျိုးမရှိဘူးဒီမှာကပြောရရင်ရာဇဝင်ရရင်ခံပိုင်ဦးရှင်ကြီးထိန်းတဲ့နေမြေဖြစ်နေတာဟုတ်ရင်ခံပိုင်ဦးရှင်ကြီးကလည်းဒီမိချောင်းဟိုနေကိုလည်းထိန်းတယ်ဆိုပြီးတော့သူတို့ယုံကြည်တယ်ပေါ့လေဆိုတော့မိချောင်းကိုတော့သူတို့ဟိုအန်တီပြူတာမျိုးပါ냐မရှိဘူးဟိုဖမ်းပြီးတက်စားတာမျိုးမရှိဘူးဥရိပါရီဖော်စားတာမျိုးမရှိဘူးအဲ့ဒါမျိုးပေါ့ကျွန်တော်တို့ကဒီ ARV dolphin ဆိုတာကလည်းကျွန်တော်တို့ဒီမြကြီးနာ ARV မြေယိုးတစ်ချောင်းနဲ့ဒီပုံကလေးမှာပဲရှိတာအဲ့ဒါတွေကိုလည်းထိန်းသိမ်းတာပေါ့နော်အဲ့ဒါတွေကိုထိန်းသိမ်းရင်းနဲ့ကျွန်တော်တို့ဒီ eco tourism လို့ခေါ်တဲ့ကျွန်တော်တို့တဘာဝအခြေခံခီးသွားလုပ်ငန်းအောင်လဲတစ်ဖက်တစ်လမ်းကတိုးတက်အောင်ပေါ့နော်promote ဖြစ်အောင်ကျွန်တော်တို့ကဆောင်ရွက်နေတာပါSa chame warku ye ma chau chin ne chin chin ne so ye ne Emya do di byong mwe chou maw ma bangalo le tuk ko le twet khe ya ba de Eco tourism lo kho de tabawa a chi khan khyi twa chin ko nit tat de tu ri twat ka do tabaw cha sia ba de
ဘင်္ဂလိုလေးကတသက်ရရလက်ရှိတလို့ဈေးနှုန်းကလည်းမများပါဘူးလူတိုင်းလက်လန်းမိနိုင်တဲ့ဈေးနဲ့တဲခုနိုင်ပါတယ်အခုလဲအင်မြတ်တို့ရောက်နေတဲ့အချိန်မှာနိုင်ငံသားသားဧည့်သည်တွေရောက်နေတာကိုအင်မြတ်တို့တွေ့ခဲ့ရပါတယ် It is just amazing to see all of this out here It is so untouched and yes. I think you know if when you travel to other parts of the world there's so much influence from cities and the yes. civilization side of yes, things yes. to come here and have the quiet and almost nothing yeah, it's beautiful yeah we stood out on the pier last night in oh. the dark oh. and all you could see were the stars it was just empty and quiet I don't think I've been anywhere that's given me this much peace မိမလာကျွန်းတစ်တော်ကျိုးဝိုင်းဆိုတာကဒီရတော်မျိုးစားဖြစ်ပြီးတော့ဧရာဝတီတိုင်းဒေသကြီးဖြာပုံခရိုင်ဘိုကလေးမြို့နယ်ထဲမှာတည်ရှိတာပါမင်းမလာကျွန်းတစ်တော်ကျိုးဝိုင်းကဧကပေါင်း 33,989 ဧကစတူရန်မိုင်နဲ့ဆိုရင်တော့ 52.8 မိုင်ကျင့်ဝန်းပါတယ်အခုဒီကဝန်ထမ်းတွေကကျွန်းတွင်းကင်းလှည့်ဖို့ရှိတာနဲ့အိမ်မြတ်တို့လည်းသူတို့နဲ့အတူတူမိချောင်းတွေကိုတွေ့ချင်လို့မော်တော်နှစ်စီးနဲ့ကျွန်းထဲကမိချောင်းတွေရှိတဲ့နေရာလေးစီကိုထွက်လာခဲ့ကြတာမင်္ဂလာကျွန်းဆိုတာကတကယ်တော့ဘိုကလေးမြစ်နဲ့ဂရုံကလေးမြစ်တို့ကြားမှာရှိတဲ့ရေလေကျွန်းဒီရေတော်တစ်ခုဖြစ်ပါတယ်။ကျွန်းတွင်းမှာလည်းအဓိကချောင်းမကြီးတွေ၊ချောင်းငယ်၊ချောင်းလက်တက်လေးတွေကရှက်တွေထိုးပြီးတော့စီးဆင်းနေကြပါတယ်။ဒီအထဲကချောင်းတွေတော်တော်များများပါမင်္ဂလာကျွန်းကြီးအထဲမှာပဲကိုယ်ကောက်ပြီးတော့စီးနေတာပေါ့နော်။အဲ့ခါကျတော့အဲစောစောဆိုနေလုံးကြီးကဒီဘက်မှာရှိမယ်။ခုဒီဘက်ရောက်ရောက်သွားမယ်ပေါ့နော်။အဲဒီထဲမှာပဲပတ်နေရတယ်။အဲစစချင်းဝင်လာတော့ကကြောင်ထောက်ချောင်းနော်။တောင်တောင်ချောင်းနဲ့စပြီးဝင်လာလားပြီးတော့အခုမိချောင်းကောင်းပုတ်ချောင်းထဲမှာပေါ့နော်အဲပြီးတော့အခုအဲပိုးလောင်းကြီးချောင်းကိုသွားနေပါတယ်အဲ့ချောင်းမှာအဲမိချောင်းကြီးတွေအများအပြားတွေ့ရတတ်တယ်လို့ပြောပါတယ်ဒါကြောင့်မို့လို့အဲ့မိချောင်းကြီးတွေတွေ့ရမယ့်နေရာထိရအောင်အင်းရတို့ကသွားနေကြပါတယ်ဟုတ်ဒါဆိုရရှင်ဒါအခုဒီမိချောင်းလေးတွေတို့မိချောင်းတွေပေါ့နော်ဒီဘာဝအတိုင်းသူတို့လွတ်ထားတဲ့ဒီ area တွေရောက်လာပြီပေါ့ဟုတ်တယ်အဲ့ဒီ area ရောက်လာမိချောင်းနေရာအဲ့လိုပဲချိန်ကာလလောက်မှာအဲ့လိုဥတည်ဥတာတို့ညနေကုန်းမော်တက်လို့ရှိတာသူတို့ကဥမော်တက်တာလားဒါမှမဟုတ်အဲ့လိုဒီမိချောင်းနေရာခုနကပြောလို့ပေါ့အခုဒီလာပါရှေ့ဟိုပြီးကြတဲ့ mask paper ပေးအဲ့ဒီကျော်အဲ့ဒီလာကိုသူကပါမေးလိုက်တဲ့ရာဒီပေါ့အာမတ်ဆိုအဲ့ဒါပြီးလို့ကျင်သူကအတိုက်ဆောင်မယ်အတိုက်ကြိုက်တယ်လို့ခေါ်တယ်ဒီဘက်မှာတော့ဩအတိုက်ဆောင်သူကဘာနဲ့ဆောင်ကြလဲအတိုက်ကြိုက်ဆောင်လို့ဆိုတော့လူတွေလွယ်တကူလာလို့မရတဲ့နေရာမျိုးနောက်ပြီးတော့တောနဲ့တဲ့နေရာမျိုးစိတ်စိတ်တဲ့နေရာမျိုးနောက်သူကဘာဝဘေးအနေနဲ့ပြင်းပြင်းနေရာမျိုးမျိုးတွေပေါ့အဲ့ဒီနေရာမျိုးတွေရွေးဖို့ရှိတယ်နောက်ဆိုသူကအတိုက်ကြိုက်ဆိုတော့စကိုင်းကြောက်ပြီးနောက်ဒီမှာတော့အများဆုံးဒီကြောင်းတွေအတိုက်ကြိုက်တဲ့အမြင်ကငါကြည့်အောင်မေလို့ခေါ်တယ်။အဲ့ဒီငါကြည့်အောင်ငါကြည့်အောင်မေ။အဲ့ဒီငါကြည့်အောင်မေကိုဒါကသူကပကန်းနဲ့တိုက်ပြီးတော့ခါလဲတိုက်ပွဲပြီးတော့ရဲ့ရိုက်။ဟယ်လို။အင်းဒီမှာကြာနာအတိုက်ဆောက်ပြီးတော့မှသူက။အော်အဲ့အဲ့လိုဆောက်ပြီးတော့မှဥပ။ဆောက်ပြီးတော့မှသူက။အဲ့ဆိုအဲ့လိုအိမ်ဆောက်တာကြာအမိချောင်းအထီးတွေကဆောက်ကြတာ။အဲအမတွေဆောက်ကြတာအထီးတွေတော့ဆောက်ကြတာ။ဦးကနေအမတွေကဆောက်ကြတာ။အမတွေကပေါ့ကိုတိုက်ဆောက်ကြတာ။ဩဒါလေးကြာသိမသိဘူး။အဲ့ဒါကိုအဓိကကသူတို့ကညာဖြစ်ကုန်းမော်တက်တာဆိုတော့နေပူတာလုံရလားအဲ့လိုလားအဲနေပူတာလုံတာလည်းပါတယ်ခင်ဗျာနောက်တစ်ခုကဒီကြောင်းနေကသူတို့သဘောတော်ကအသာစားပြီးလို့အဲ့ဒီဒီအောင်ကြီးကြောင်ဒီအောင်ကြီးရဲ့အပူတောင်ကိုတီးပြီးတော့သူကအသာချက်ဟောအသာချက်အဲ့တော့အသာချက်ဖို့အတွက်လေနေပူတာလုံဖို့အတွက်လေသူကကုန်းမော်ကိုတက်ကြအော်အခုဒီလိုရေးကြတဲ့အခြေအနေကိုပြစ်မှာနေတာဒီကြောင်းတွေ့နိုင်တဲ့အလားလားအများကြီးရှိရောဟောဒီမိမလာကျွန်းတော့လူရောနေလားတပိမိမလာကျွန်းတော့လူနေလို့မရဘူးနေခွင့်လည်းမပေးဘူးဩနေခွင့်မပေးဘာကြောင့်လဲဒါပုံမှန်144ထုတ်ထားတဲ့ဟိုဓာတ်မြေကြီးတွေကဖြစ်နေတယ်နေခွင့်မရှိတာဩအနေရရှိလို့တော့မဟုတ်ဘူးအနေရလည်းရှိတယ်ဒီမှာဟိုတဘာဝတိုင်းရှိတဲ့ဒီကျောင်းတွေရှိတယ်ဩဒီကတော့ဒီကျောင်းအနေရရှိတဲ့ဒီကျောင်းတွေကိုဖိနှိပ်နိုင်အတွက်ဒ
ီထဲမှာလူနေခွင့်လုံးဝမပေးတာ။ဟောလူနေခွင့်လုံးဝမပေးဟော။လူနေထိုင်မှုမရှိတဲ့ဒီကျွန်းကြီးဟာတဘာဝရဲ့အငွေ့အသက်တွေနဲ့လုံးဝပြည့်ဝနေပါတယ်။အိမ်မြတ်တို့ခရီးတစ်ချောက်လုံးလဲနှက်ကလေးတွေဒီရတော့တစ်ပင်တွေတခါတခါဖြတ်တန်းသွားတဲ့လှေကလေးတွေကိုပဲတွေ့ခဲ့ရပါတယ်အခုဆိုရင်အမြတ်တော်ဖွဲ့တွေမိမလာကျွန်းရဲ့အလေတက်တဲကိုရောက်နေပါတယ်အခုဒီမှာမိချောင်းခေါင်းပုတ်စခန်းပေါ့နော်အခုဒီမှာကနူးလေလေးတွေစီးရမလို့ပြောပါတယ်အတွေ့အကြုံအစ်စ်ပေါ့ဒီချောင်းထဲမှာကိုလက်နဲ့လှော်ရတဲ့လေလေးတွေခဏနေစီးကြမှာပါဒီတားအလေးစီရမယ်တဲ့ဟိုမှာကနူးလေးလေးရှိရဲ့အဲ့ကလေးကိုစီရမှာဒါမဲ့အဲ့ကလေးကတယောက်ပဲစီရမယ်လို့ပြောတယ်အဲထိုင်စရာတယောက်စာနေရာပဲရှိတယ်ပေါ့နော်အဲဆမ်မီထိုင်းကြည့်လိုက်ဦးမယ်လိုက်ကြည့်ကြည့်ကြအောင်နော်ဆောက်ဟောအဲ့ဒါအဲ့ဒါဘာမှမပြောကြဘူးပန်းနေဟုတ်ဒါကဘာနဲ့ဖြတ်နေဟုတ်ဒါပဲဟာဒီနေထအမှန်ပဲလားမမလည်းကောင်းတယ်ကနေလည်းခိုင်းတယ်အရင်ပြီးတော့ရင်ခုန်နေတယ်ဘာဖြစ်လို့ဆိုဟိုပြောရရင်ကိုလည်းဘလူးကျွန်းမှာမွေးတယ်ပေါ့နော်ဘလူးကျွန်းမှာပဲကြီးလာတယ်ဒါပေမဲ့လှေကသူများမောင်းတာပဲလိုက်စီးဘူးလားဒီလိုမျိုးအဲမြစ်ထဲမှာပေါ့ချောင်းထဲမှာဒီကိုတိုင်းဒီလိုမျိုးလှော်တဲ့နဲ့လှော်ရမယ်ပြီးတော့လှေကမြင်တဲ့အတိုင်းပဲတယောက်ထဲစီးရမှာတယောက်ထဲစီးရမှာဆိုအရင်ကြောက်နေတယ်အခုလောလောဆယ်တတီငိမ့်ငိမ့်သွားနေပါတယ်အမနာဒီချောင်းတွေကအဲမိချောင်းကြီးတွေကတော့ကျင်းလဲပါတယ်ကျက်စားပါတယ်လို့နာမကြီးရဲ့ချောင်းတွေထဲမှာပါပါတယ်ဒါပေမဲ့လည်းဒီလှေလေးကိုစီးချင်လို့တဲ့အတွက်မကြောက်မရွံ့ဒီထဲမှာဆင်းပြီးတော့လှေလှော်နေပါတယ်ဘူးပြီးသွားပြီလေရတော့သွားချင်တဲ့နေရာကိုသွားနေရပါတော့အဲအခုအမြတ်တို့အဖွဲ့တွေအခုဆက်ပြီးတော့ပိုးလောင်ကြီးချောင်းကိုပေါ့နော်အခုသွားနေပါတယ်ဒါကလည်းအဲပိုးလောင်ကြီးချောင်းဒီလေဒီမိမလာကျွန်းထဲမှာပဲရှိနေရောမိမလာကျွန်းထဲမှာပဲစစ်စစ်နေတဲ့ချောင်းပေါ့နော်အဲ့ဒီချောင်းကတော့အဲမိချောင်းကြီးရဲ့အများအဖြစ်ဒီစက်စားလေးရှိတယ်ပေါ့နော်မိချောင်းကြီးရဲ့တွေ့ရနိုင်ခြေလဲပိုများတယ်လို့ဒီကအခုရပ်ပြောပါတယ်အဲလာတော့ကတော့လမ်းတစ်ချောင်းမှာဘာမှထူးထူးခြားခြားမတွေ့ခဲ့ရဘူးပေါ့နော်အခုဒီမိချောင်းခေါင်းပုတ်နော်မိချောင်းခေါင်းပုတ်အဲအဲစခန်းကနေပြီးတော့အခုဒီပိုးလောင်းကြီးချောင်းကိုအခုသွားနေပါပြီအဲမကြခင်တော့မိချောင်းကြီးတွေတွေ့ရလိမ့်မယ်လို့မျှော်လင့်ပါတယ်မိချောင်းကြီးတွေတဘာဝအတိုင်းကျက်စားနေရလေးကိုတွေ့ချင်လို့အဓိကဒီနေရာကိုလာခဲ့တာဖြစ်တာပါအဲHãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn
ောင်းလေးတွေကလည်းတဖြည်းဖြည်းနဲ့ကျင်းတစ်ထပ်ကျင်းကျင်းလာတယ်။အခုတို့ဆိုရင်အညတို့အဖွဲ့တွေပေါ့နော်ဒီနောက်ဆုံးပိုးလောင်းကြီးချောင်းကိုပေါ့နော်အခုရောက်ဖို့ချောင်းကျင်းလေးတစ်ခုဖြတ်နေပါတယ်ပြောရင်ဒီချောင်းလေးကတော်တော်ကျင်းတယ်အဲဒီချောင်းထဲမှာအကဲရဲ့မိချောင်းကြီးရှိတယ်ဆိုရင်တော့မြင်ရဖို့အခွင့်လည်းအရန်များတယ်ပေါ့နော်ဒါပေမဲ့လည်းဒီချောင်းကိုဖြတ်လာတာတော်တော်ကြာနေပြီအခုထိမိချောင်းကြီးတွေလည်းတကောင်မှမတွေ့သေးဘူးအာစိတ်ထဲမှာလည်းအရန်လဲဟိုလိုခေါ်မယ်ပြောရင်မိချောင်းကြီးကိုဒီလောက်အနီးနီးကပ်ကပ်နေထားတွေ့ရမယ်ဆိုရင်တော့အရန်တော့ကြောက်မှာဒါပေမဲ့လည်းမြင်ချင်းနေဒီအဓိကဒီမိချောင်းကြီးတွေဒီသဘာဝတိုင်းသွားလာနေရကိုမြင်ချင်းလို့မြင်ဖူးချင်းလို့ဒီနေရာထိရအောင်တနေ့လုံးနဲ့အချိန်ကုန်ခံပြီးတော့လာခဲ့ရတာအခုထိတော့မတွေ့သေးဘူးရေထဲမှာပေါ်နေတဲ့မြင်မြင်သမျှအရာတွေမိချောင်းလားဆိုလိုက်ကြည့်ရတယ်တော်တော်မောနေပြီပေါ့နော်အဲတချို့နေရာမှာဆိုရှင်ဒီဓဏိလက်တွေပေါ့နော်ဓဏိအခိုင်လိုက်ကြီးတွေကိုဒီဓဏိဖတ်တွက်ခုတ်ဖြတ်ထားတဲ့အခါကျဒီအလေရိုးတန်ကြီးနဲ့ဒီဓဏိဖတ်ကအစလေးတွေပေါ့နော်အဲ့ဒါလေးတွေရေထဲမှာညောနေရရှိရဲ့အဲ့ခါကျတော့အဝေးကကြည့်မိချောင်းရဲ့ကြောကုန်းနဲ့ပေါ့နော်ကြောကုန်းကစူးတောင်လိုမျိုးအရာကြီးနဲ့တူတယ်ဆိုပြီးတော့အဲခဏခဏမိချောင်းလားဆိုပြီးတော့ထထကြည့်ပြီးတော့နှိမ့်ကိုရှိန်လျှော့ပြီးတော့ရက်ကြည့်ရတာလဲအမောပေါ့နော်ဒါပေမဲ့အခုထိတော့အဲမတွေ့သေးဘူးဒါပေမဲ့လည်းခရီးလမ်းမဆုံးသေးပါဘူးအဲထပ်ပြီးတော့ရှားနေပါတယ်ကြာခင်းတော့တွေ့ရလိမ့်မယ်လို့လည်းမျှော်လင့်နေပါတယ်စိတ်ထဲမှာလည်းအများကြီးစွတ်တောင်းနေပါတယ်ရှိမအိမ်မြတ်တို့လှေလေးတစ်စီးတွေ့ရတယ်။သူတို့ကအိမ်မြတ်တို့လှေကိုဆက်တက်ခိုင်းနေတယ်။ဒါကြောင့်မို့ဆက်တက်လိုက်ရတယ်။အခုအရှိမလှေတစ်စီးရထားတွေ့တယ်။အိမ်မြတ်တို့စီးလိုက်လှေတွေကိုလည်းဆက်တက်ပြီးရထားဖို့ပြောနေရယ်။အဲဒီကတာဝန်ရှိတဲ့လူတွေအဲမှန်မြောင်းနေလဲကြည့်ပြီးတော့အချိန်နေကြည့်ရတာကတော့ရှိမမိချောင်းတွေ့နေတယ်လို့ပြောတယ်။မိချောင်းတွေ့နေရအခုမိချောင်းအောက်ထဲငုပ်သွားတယ်တဲ့။ဒါဆိုရင်အိမ်မြတ်တို့အဲမိချောင်းတွေ့ရဖို့အခွင့်ရတော့ရှိတီဗီနဲ့တူပါတယ်အဲကြောင့်အခုရင်ခုန်စိတ်လှုပ်ရှားစွာနဲ့အခြေအနေကိုစောင့်နေပါတယ်မကြာခင်တော့တွေ့ရလိမ့်မယ်လို့မျှော်လင့်နေပါတယ်အိမ်မြတ်တို့ပေါ့နော်ဒီအရှိရလှေရဲ့အခြေအနေကိုစောင့်ကြည့်နေရဲ့ဟိုဘာမှလဲဟိုအချက်မပြသေးဘူးပေါ့နော်အဲ့တော့အိမ်မြတ်တို့မိချောင်းကြီးဘယ်နာပေါ်လာမလဲဆိုတော့စောင့်ကြည့်နေကြရဲကြည့်နေကြတဲ့အချိန်မှာဒီဘက်မှာဒီဘက်နွန်ဒီထဲမှာအဲမိချောင်းမေးတင်ထားတာလားဝမ်းပိုက်ယာကြီးလားမသိဘူးပေါ့နော်အိမ်မြတ်တို့တိတ်မခွဲတက်ဘူးအဲ့အရာကြီးတစ်ခုဒါမှမဟုတ်သေးချာတာကတော့မိချောင်းတကောင်ရဲ့သူသွားလာထားတဲ့အရာလေးပေါ့နော်ရုပ်ဖွဲ့ပေါ့နော်ဒီလုံးဝဆက်ကိုတတ်ထားပြီးတော့ကိုမိချောင်းကြီးပေါ်လာမဲ့နေထားပေါ့နော်စောင့်ကြည့်နေရဒါပေမဲ့ကိုစိတ်ကြီးလည်းပေါ်လာတာမတွေ့ရသေးဘူးလို့အဲ့အမြတ်တို့မှလည်းအချင်းကြီးအကြောင်းကြောင်းကြောင်းရှိရဲအရန်လဲနောက်ကျနေပြီပေါ့နော်ပြန်မခီးလဲဝေးသေးတာကြောင့်အခုပဲပြန်ပြီးတော့လှည့်ပြန်มาတော့မယ်အမြတ်တို့ disney trip ဖွဲ့သားတဲ့အကုန်လုံးမိချောင်းကိုတွေးချင်လို့တနေ့လုံးလဲအချိန်ပေးခဲ့တယ်ပြီးတော့နေရာနှံ့လဲလိုက်ရှာခဲ့တယ်မိချောင်းကြီးရှိနိုင်တယ်ဆိုတော့နေရာတွေအကုန်လုံးလိုက်ပြီးရှာခဲ့တယ်ဒါပေမဲ့ဒီချိန်ထိလည်းမတွေ့သေးဘူးအဲအချိန်နေလဲဆက်ပြီးရှာဖို့ဆက်ပြီးစောင့်ကြည့်ဖို့အချိန်နေပေးတော့တာဖြစ်တဲ့အတွက်အိမ်မြတ်တို့အခုဂလုံးကနိကိုပြန်มาတော့မယ်စိတ်လျှော့ပြီးတော့ပြန်ရပါပြီမိချောင်းကြီးတွေ့ရမယ်လို့စိတ်ထဲမှာအယံမျော်လင့်ခဲ့တယ်ပြီးတော့ရင်ထဲမှာလည်းတကယ်တွေ့ရလိမ့်မယ်လို့ညော်လင့်ခဲ့သလိုပဲအရန်လဲကြောက်တယ်တကယ်တွေ့ရပြီဆိုရင်ငါဘယ်လိုလုပ်မလဲဆိုပြီးတော့ကြောက်တဲ့စိတ်တွေရင်ခုန်တဲ့စိတ်တွေစိတ်လှုပ်ရှားတဲ့စိတ်တွေနဲ့ဒီစိတ်တွေနဲ့တနေ့လုံးမိချောင်းကြီးကိုလိုက်ရှာခဲ့တယ်မိချောင်းကြီးရဲ့ပါဝါလှုပ်ရှားဖို့နေလိုက်ရှာခဲ့တယ်ဒါပေမဲ့အခုဒီဘာမှမတွေ့ခဲ့ရလို့စိတ်လျှော့ပြီးပြန်มา